ဝင်းစကိုစင်ပြည်နယ်မှာဆန္ဒရှင်တူကတော့အမေရိကန်ရဲ့လက်ရှိစီးပွားရေးအနေအထားနဲ့သူမိသားစုဈေးစကားပုံမြင့်လာမှာကိုစိုးရိမ်ပါတယ်ကျမတို့လိုလက်လုံလက်စားမိသားစုတွေအတွက်တစ်ပတ်ကိုဒေါ်လာ100 150လောက်တော့မဖြစ်မနေ300ပါတယ်ဒီတော့ဒီတစ်ပတ်ဘာလို့လဲနောက်တစ်ပတ်မှာဘာဝယ်ဖို့လိုမလဲစဉ်းစားရပါတယ်ဓာတ်ဆီဈေးကလည်းတက်တယ်ဘာကြောင့်ကုန်စည်နှုန်းတွေတက်နေလဲနားမလည်နိုင်ဘူးနောက်ထပ်သမရသက်တမ်း၄နှစ်မှာသူတို့လိုလက်လုလက်စားမိသားစုဘဝတွေပို့ပြီးတော့ပြည်လဲအောင်လုပ်ပေးနိုင်မယ်ဆိုတဲ့မျှော်မှန်းချက်နဲ့သူကတော့သမရဂျိုးဘိုင်ဒန်ကိုပဲမဲပေးမယ်လို့ပြောပါရယ်ဒေါ်နယ်ထရမ့်ကိုထောက်ခံသူဂျော်ဂျီယာပြည်နယ်မဲဆန္ဒရှင်တူကတော့အခုအမေရိကန်လက်ရှိစီးပွားရေးဟာသူကြုံဘူးသမျှအဆိုးဆုံးအခြေအနေဖြစ်တယ်လို့ပြောပါရယ်17 and I'm telling you ကျမအသက်က83နှစ်ပါကျမရဲ့မိက18နှစ်ရှိပါပြီကျမဘဝတလျှောက်အခုစီးပွားရေးအခြေအနေလောက်ဆိုးတာကိုမကြုံခဲ့ဘူးပါဘူးကျမကဒေါ်နယ်ထရန့်ကိုပဲထောက်ခံတယ်နိုဝင်ဘာလရွေးကောက်ပွဲကြရင်ထရန့်ကိုပဲအနိုင်ရစေချင်တယ်အမေရိကန်ကိုကြီးမြတ်တဲ့နိုင်ငံတစ်ခုဖြစ်အောင်ပြန်လုပ်ပေးဖို့မျှော်လင့်ပါတယ်အမေရိကန်အလို့သမားညွှန်ကြားမှုဦးစီးဌာနအစီရင်ခံစာမှာတော့ကျမရေးဆောင်ရှားမှုအစိုးရနဲ့ဆောက်လူရေးကဏ္ဍတွေမှာ2024ပထမ3လပတ်မှာမျှော်လင့်ထားတာထက်ပိုတဲ့အလုပ်ကိုင်အခွင့်အလမ်းတွေကိုဖန်တီးပေးခဲ့ပြီးအလုပ်လက်မဲ့400ခန့်နှုန်းအောက်ပဲရှိသလိုလုပ်ခလစာတွေကိုလည်းတိုးမြှင့်ပေးခဲ့တဲ့အကြောင်းဖော်ပြပါရယ်ဒါပေမဲ့ပြီးခဲ့တဲ့လကထုတ်ပြန်တဲ့ Harvard တက္ကသိုလ်စစ်တမ်းတစ်ခုအရ American ပြည်သူအများစုကငွေကြေးဖောင်းပွားမှုပြဿနာနဲ့ပတ်သက်လို့စိုးရိမ်မှုတွေရှိပါတယ်သမရဟောင်းဒေါ်နယ်ထရမ့်ကတော့အမေရိကန်လက်ရှိစီးပွားရေးကယူရင်းနေပြီးဒါကိုပြင်ဆင်ပေးနိုင်တဲ့သူကသူပဲဖြစ်တယ်ဆိုပြီးဖလော်ရီဒါပြည်နယ်မဲဆွယ်စည်းရုံးပွဲမှာပြောဆိုပါတယ်လူတိုင်းကအပြောင်းအလဲကိုပဲမြင်ကျင်နေပါတယ်ချမ်းသာတဲ့သူတွေရောဆင်းရဲတဲ့သူတွေရောလူတိုင်းကအပြောင်းအလဲကိုပဲလိုချင်ပါတယ်နိုင်ငံစီးပွားရေးကတကယ့်ကိုညံဖျင်းကြာဆင်းနေပါတယ်တကဘာလုံးကကျွန်တော်တို့ကိုလောင်ပြောင်နေကြတယ်ဒီတော့အမြန်ဆုံးအပြောင်းအလဲလုပ်ဖို့လိုပါတယ်ကိုဗစ်ကယောဂအပြင်သမရဟောင်းထရမ့်လက်ထက်မှာငွေကြေးချမ်းသာသူတွေကိုအခွန်လျှော့ပေါ့ပေးခဲ့ရတဲ့ကြောင့်ကြာဆင်းခဲ့တဲ့စီးပွားရေးကိုပြန်ပြီးတော့နလန်ထူဖို့ကြိုးစားနေတယ်လို့သမရဘိုင်ဒန်ကနေဗားဒါးပြည်နယ်မဲဆွယ်စည်းရုံးပွဲမှာပြောဆိုပါတယ်ကြိုးစားပေးနေပါတယ်အလုပ်လက်မဲ့နှုန်းသီးသီးကယော့လာပါတယ်နေဗားဒါးပြည်နယ်သမိုင်းမှာအရင်ကထက်အလုပ်ကန်ခွန်လန်ပိုများလာပါတယ်အမေရိကန်နိုင်ငံကြီးတကြော့ပြန်တိုးတက်ကောင်းမွန်လာတာကိုတိုင်းပြည်လုံးမြို့ပေါင်းထောင်ထဲချီမှာတွေ့နေရပါတယ်ကျောင်းစီချင်းွေတချို့ဖြည့်လျှော့ပြီးမဲ့သူ့ရဲ့အစီအစဉ်ကြောင့်စီးပွားရေးတိုးတက်လာမှာဖြစ်တယ်လို့လည်းသမ္မတဘိုင်ဒန်ကပြောပါတယ်။ကြိုးစားတဲ့အမေရိကန်တွေအတွက်ကျောင်းကျွေးတွေတက်တာအောင်အစီအစဉ်တွေဆက်လုပ်ပေးနေမှာပါ။ဒါကအမေရိကန်ကျိုးစီးပွားအတွက်သာမကစီးပွားရေးအကျိုးမြတ်လည်းဖြစ်ပါတယ်။စီးပွားရေးကလမ်းကြောင်းမှန်ပေါ်ရောက်နေပြီလို့ဒီမိုကရက်ထောက်ခံသူ၃ပုံ၂ပုံလောက်ကပြောဆိုပါတယ်။နောက်ထပ်သမရဘိုင်ဒန်အနိုင်ရရင်၄နှစ်အတွင်းမှာစီးပွားရေးတိုးတက်လာမယ်လို့သူတို့ကမျှော်မှန်းပါတယ်။ Republican 700ခိုင်နှုန်းလောက်ကပဲဒီအမည်ကိုလက်ခံတာပါ။မကြာသေးခင်က Harvard တက္ကသိုလ်စစ်တမ်းအရာတော့ American မှာစီးပွားရေးနဲ့ပတ်သက်တဲ့နိုင်ငံရေးသဘောထားကွဲလွဲမှုတွေပို့ပြီးတော့များလာနေတာကိုပြသနေပါတယ်ရှင်။